letter writing အပိုင်းဆက်သုံးဆက်ပြီးကြည့်မယ်အပိုင်းဆက်သုံးမှာ introduction ကိုပဲဆက်လုပ်ပြီးလေ့လာမှာဖြစ်တယ်နောက်ထပ်လေ့လာတဲ့နေ့နေ့တန်းပြုစကားလေးတစ်ဆင့်ညံ့သွားကြအောင်တင့်ကိုကျေးဇူးတင်ပါတယ်လို့ပြောမယ်ဘာအတွက်ကျေးဇူးတင်တယ်ဆိုတော့မပါသေးတော့ဒီစာကြောင်းကမပြည့်စုံသေးဘူးဖြစ်တော့ဖြစ်ရမှာတစ်ဆင့်ညံ့ဖြစ်သွားတင့်ကိုကျေးဇူးတင်ပါတယ်တင့်ကိုဆို you ကျေးဇူးတင်တာ thank you မြန်မာနဲ့ english ကပြောင်းပြန်ဖြစ်တယ် thank you လို့ရေးမှာပေါ့ကောင်းပြီထပ်ပြီးဖြည့်ကြအောင်တဲ့ကိုအရန်ကျေးဇူးတင်ပါတယ်။ဘာကြောင့်ကျေးဇူးတင်လဲဆိုတော့မပါတယ်ဆိုတော့ဒါလည်းမပြည့်စုံသေးဘူး။ထပ်ဖြစ်ရအောင်။အဲ့တော့အရန်ဆိုတော့ very ဆိုတဲ့စလုံးသုံးနေရှိတယ်။အဲ့ very thank you လို့တလုံးလို့မရဘူး။ very much အနေနဲ့နောက်ကနေဝင်ရမှာဖြစ်တယ်။ thank you very much လို့ဝင်ရမှာဖြစ်တယ်။ဒါအောင် thank you very much တဲ့ကိုအရန်ကျေးဇူးတင်ပါတယ်။အဲ့တော့မပြည့်စုံသေးဘူးထပ်ပြီးဖြည့်ကြအောင်။ဘာအတွက်လဲ။တင်းရဲ့စာအတွက်ဆိုလည်းဖြစ်တဲ့ကိုအရန်ကျေးဇူးတင်ပါတယ်။အမြန်မာလိုထိတ်ဆုံးရလာတဲ့ဟာအင်္ဂလိပ်ကျတော့နောက်ကိုရောက်သွားမှာဖြစ်တယ်။ Thank you very much for your letter. တင်းရဲ့စာအတွက်ဆိုတော့ for တင်းရဲ့ဆိုတော့ your စာဆိုတော့ letter for your letter ဒီလိုသုံးမှာပေါ့။ဒါမဲ့အဲဒီစာဘာကြောင့်ဒီစာကိုဘာကြောင့်ကျေးဇူးတင်နေဆိုတာမပါသေးတဲ့ကြောင့်သူ့လည်းမပြည့်စုံနေဘူးလို့သတ်မှတ်မယ်။ဒါမဲ့ရေးပုံရင်းနှီးလေးတစ်ဆင့်တိုးသွားပုံလေးတွေကိုဖြစ်တတ်အောင်ထက်တတ်အောင်သုံးတတ်အောင်ပြောပြပေးနေတာဖြစ်တယ်။အဲ့တော့ thank you very much for your letter တော့ငါဆက်လိုက်တယ်။အပြင်နောက်တစ်ခုထပ်ပြီးတော့ဖြည့်ခြင်းပဲ။တင်းရဲ့စာအတွက်တင့်ကိုအရန်ကျေးဇူးတင်ပါတယ်ဒါဒီအပေါ်နဲ့အတူတူပဲ။ဘာကြောင့်လဲဆိုတော့အကြောင်းပြချက်လေးပေးခြင်းလေး။အဘကြောင့်လဲဆိုတော့ဆိုမပြီးသေးဘူးသူ့နောက်မှာဘာအကြောင်းပြချက်လဲဆိုတာဆက်ပြီးရေးဖို့လိုတယ်ဒါကြောင့်မပြည့်စုံသေးဘူးအဲ့တော့ဒီနေ့မှာ because ဆိုတာလေးနဲ့ဆက်မှာပေါ့ဒီမှာ full stop ချမှာဆိုတာ because နဲ့ဆက်မယ် thank you very much for your letter because လို့သုံးမှာပေါ့အဲ့ because အဲ့တော့နောက်မှာ because နောက်မှာ subject နောက်မှာ verb အမြင်လိုက်ရတယ်အဲ့တော့ဆက်ပြီးရေးရမယ်ဘာအတွက်လဲအဲ့တင်းရဲ့စာအတွက်တင်းကိုအရင်ကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့စာရေးဖို့တင်ကျွန်တော်ကိုတရိယာလို့ဆိုလိုက်ထက်စာရေးဖို့တင်ကျွန်တော်ကိုတရိယာလို့ဒီ because နောက်မှာထက်တင်ဆိုတဲ့ subject you တရိယာက remember ကျွန်တော်ကို object me you remember me စာရေးဖို့ဆိုတော့ to write you remember me to write တင်ကျွန်တော်ကိုစာရေးဖို့တရိယာရှိတဲ့အတွက်ကြောင့်ကျွန်တော်တင်ကိုအရန်ကျေးဇူးတင်တယ်တင်စာရေးလိုက်တဲ့အတွက်ပေါ့တင်ရဲ့စာအတွက်အဲ့လိုရေးမှာအဲ့တော့ဒီနောက်မှာဘာဆက်မလဲ you remember me to write you remember me to write ဆိုလိုက်တာဖြစ် you remember me to write ကျေးဇူးအလွန်တင်ပါတယ် thank you very much ကျေးဇူးတင်ပါတယ် thank you ကျေးဇူးအရန်တင်ပါတယ် thank you very much သင်ရဲ့စာအတွက်ကျေးဇူးအရန်တင်ပါတယ် thank you very much for your letter ဘာကြောင့်လဲဆိုတော့ because သင်ကျွန်တော်ကိုသတိတရရှိတဲ့အတွက်ကြောင့်စာရေးဖို့ you remember me to write ဆိုပြီးတော့မှတစ်ဆင့်ချင်းပွားသွားတယ်ပုံစံလေးနောက်ထပ်ဆက်ပြီးတော့ကြည့်မယ်အရင်အပိုင်းဆက်နှစ်မှာတော့ကနေတန်းပြုတ်ခဲ့တဲ့ဇကားလေးကိုထပ်ပြီးပွားကြည့်မယ်ကျွန်တော်အလွန်ဝမ်းသာခဲ့တယ်ဆိုတာလေးမှတ်မိမယ်ထင်တယ်ဒါလည်းမပြည့်စုံသေးဘူးဘာကြောင့်ဝမ်းသာတယ်ဆိုတာမပါသေးဘူးကျွန်တော်ဆိုတော့ I ဝမ်းသာတာဘာနဲ့သုံးမလဲ glad နဲ့သုံးတယ်အလွန်ဆိုတာဘာလဲ very I very glad လို့လို့မရဘူး very glad ရှေ့မှာ verb to be ခံရမယ်ခဲ့တယ်ဆိုတော့ past tense သုံးရမယ် verb to be ဆိုတော့ MS was ဆိုတဲ့ was ကိုသုံးမယ် I was very glad ကျွန်တော်အလွန်ဝမ်းသာမိခဲ့တယ် glad ကဝမ်းမြောက်သောဝမ်းသာသောဒေါ်နဲ့ဆုံးတော့ adjective ကိုအထူးပြုတာ adverb very သူတို့ရှေ့မှာ verb to be ပြီးတော့ subject I was very glad ဟုတ်ပြီဖြည့်ကြည့်မယ်လက်ခံရရှိတာကြောင့် to receive လို့သုံးနော်အကြောင်းပြချက်ကို to နဲ့သုံးလို့ရ to plus infinitive သုံးလို့ရ to receive ဆိုတော့လေးဖြည့်မယ်အမြန်မာလိုရှေ့ကစတဲ့ဟာဒီ English လို့ကြတော့နောက်ကိုရောက်သွားမှာဖြစ်တယ်မြန်မာလိုနဲ့ English လို့ပြောင်းပြန်သွားတယ်ဒါကြောင့်မလို့ဒီနောက်မှာ to receive ဆိုလည်းဖြစ်လိုက်ရင် I was very glad to receive ဒါလည်းမပြည့်စုံသေးဘူးဘာကိုလက်ခံရရှိရလဲဟိုအရင်တစ်ခေါက်တုန်းက your letter တင်းရဲ့စာလို့ပြောခဲ့တယ်ဒီနေ့မှာလက်ဆောင်နဲ့ပြောင်းပြီးရေးကြည့်အောင်တင်းရဲ့လက်ဆောင်ကိုလက်ခံရရှိတာကြောင့်ကျွန်တော်အလွန်ဝမ်းသာမိခဲ့တယ်အဲ့တော့ဒီတင်းရဲ့လက်ဆောင်ကိုလက်ဆောင်ကလက်ခံရရှိခြင်းခံရတဲ့ကြောင့်သူ object ဒီ verb ရနောက်မှာထားမယ် to ရနောက်မှာ infinitive verb ရှိတယ်အဲ့နောက်မှာဆက်ရေးရမှာဖြစ်တယ်အော်မြန်မာလိုအစား English လိုအဆုံးဒီလိုလားလေးရှိတယ်ပြောင်းပြန်ရေးတယ်ဒါကြောင့်မလို့သင်ရဲ့လက်ဆောင်ဆို your present ဆိုပြီးတော့ရေးမှာဖြစ်တယ်အဲ့ဒါကြောင့်
I was very glad to receive your present ဖြစ်လာတယ်ပြည့်စုံတယ်ဒီစာကြောင်းလေးကပြည့်စုံပါပဲဒါပေမဲ့ဖြည့်ခြင်းဖြည့်လို့ရတယ်အချိန်တို့နေရာတို့အကြောင်းပြချက်တို့အဲ့လိုနောက်ကနေတော့ဖြည့်လို့ရတယ်ကဲအချိန်လေးကိုထည့်ကြည့်မယ်ဆိုရင်မနေ့ကဆိုလိထည့်မနေ့ကသင်ရဲ့လက်ဆောင်လက်ခံရရှိတဲ့ကြောင့်ကျွန်တော်လုံဝမ်းသာမြင်ခဲ့တယ်ဆိုရင်ပြည့်စုံပါပဲအရင်တစ်ခါ letter နဲ့သုံးကြတာအဲ့တော့ဒီနေ့မှ your present လက်ဆောင်ပြောတယ်ကဲမွေးနေ့လက်ဆောင်ဆိုဘယ်လိုသုံးမလဲ your body present စသဖြင့်သုံးလို့ရတယ်ပေါ့ဖြည့်ပြီးသုံးလို့ရတယ်အဲ့လိုတုံးတက်လို့ရှိရင်ဒီတန်းလေးလှလှပပနဲ့ပွားပြီးတော့ရေးလို့ရတာပေါ့အဲ့တော့ဒီနေ့မှနောက်ဆုံးမှ yesterday ထည့်မယ် I was very glad to receive your present yesterday I was very glad to receive your present yesterday ဆိုပြီးအချိန်လေးကိုဖြည့်လိုက်တယ်အဲ့တော့မြန်မာစကားစုလေးတွေနဲ့ English phrases လေးတွေဟာပြောင်းပြန်ထားသူတော့ကိုပြပါအဲ့တော့ဖတ်တဲ့အခါမှာအဲ့လို phrase အလိုက်လေးတွေဖတ်ပြီးတာပို့ပြီးတော့ကောင်းတယ် I was very glad to receive your present yesterday ဒါဆိုမှတ်မိလွယ်အဲ့ပုံစံနဲ့ရေးရတယ်အဲ့တော့ဏိဒန်းအပိုင်းပြီးသွားပြီဆိုတဲ့တကြောင်နောက်စာကိုအပိုင်းကိုနောက်တစ်ချိန်မှာဆက်ပြီးပြောပြပေးမယ်ဏိဒန်းကလည်းပြီးပြီလို့မဆိုလို့ဘူးအများကြီးရှိသေးတယ်အရေးမယ်ဆိုရင်ရေးလို့ရသေးတယ်နောက်ပိုင်းမှာဆက်ပြီးတော့မှဖြည့်ဆွတ်ပေးမယ်လောလောဆယ်မှာတဆင့်ချင်းသွားတဲ့အခါမှာလွယ်လွယ်ကူနဲ့စာရဆောင်ရေးနိုင်တဲ့အဆင့်ကိုမြန်မြန်ရောက်အောင်လို့နောက်တစ်ဆင့်မှာစာကိုအပိုင်းကိုဆက်ပြီးတော့ဖြည့်ပေးမယ်